မင်္ဂလာပါခင်ဗျာ VOA တပတ်အတွင်း TV သတင်းအစီအစဉ်ကကြိုဆိုပါရစေ AB လ9ရက်စနေနေ့ VOA ရုပ်သံအစီအစဉ်ကို Western DC ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီကျွန်တော်တို့အစီအစဉ်တွေကိုဂျိုရုဆလောင်းကထုတ်လွှင့်မှုအပြင် VOA မြန်မာပိုင်း Facebook စာမျက်နှာကလည်းတိုက်ရိုက်ကြည့်ရှုနိုင်ပါတယ်ဒီကနေ့ကတော့ပြီးခဲ့တဲ့သတင်းပတ်အတွင်းမြန်မာနိုင်ငံနဲ့နိုင်ငံတကာမှာဖြစ်ပျက်ခဲ့တဲ့သတင်းတွေအပြင်နောက်ပိုင်းမှာသတင်းတော့မှတ်စုအစီအစဉ်ကိုလည်းတင်ဆက်သွားဖို့ရှိပါတယ်ခင်ဗျာမြန်မာနိုင်ငံအတွင်းလက်နက်ကင်တိုက်ပွဲတွေနဲ့စစ်တပ်ရဲ့ထိုးစစ်ကဘေးလွတ်ရာထွက်ပြေးခိုလုံလာသူထောင်ထဲချီတဲ့ဒုက္ခသည်တွေကိုထိုင်းနိုင်ငံကနေရာရင်းအတင်းကျပ်ပြန်ပို့နေတယ်လို့ဒုက္ခသည်တွေကူညီပေးရေးအဖွဲ့တွေအပြင်ထိုင်းအာဏာပိုင်တွေစီကသိရကြောင်းတောက်ကြနေ AB သတင်းမှာဖော်ပြပါတယ်စစ်တပ်ကအာဏာသိမ်းခဲ့ပြီးတဲ့နောက်မြန်မာနိုင်ငံဘက်ကနေထိုင်းနိုင်ငံကိုဝင်ရောက်ခိုလုံလာသူ 18,000 လောက်ရှိတယ်လို့ UNHCR ဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးရုံးကခန့်မှန်းပေမဲ့တရားဝင်အသိမှတ်ပြုဒုက္ခသည် 2,000 လောက်ပဲလက်ရှိမှာထိုင်းနိုင်ငံအတွင်းရှိနေတယ်လို့ပြောပါတယ်ကုလသမဂ္ဂရဲ့ဒုက္ခသည်ခိုလုံခွင့်ဆိုင်ရာနိုင်ငံတကာသဘောတူညီချက်ကိုလက်မှတ်ထိုးထားတဲ့ထိုင်းနိုင်ငံကတော့မြန်မာဒုက္ခသည်တွေနေရာပြန်လာဟာသူတို့သဘောနဲ့သူတို့ပြန်လာဆိုပြီးပြောပါတယ်မြန်မာနိုင်ငံတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအတွက်အမေရိကန်ပြည်ထောင်စုကလက်နက်တွေဝယ်ပြီးမွေးရစေဝါအလဲလဲလုပ်ဖို့စ조사ခဲ့တဲ့ဂျပန်ယာကူဇာခေါင်းဆောင်ကိုဖမ်းမိလိုက်ကြောင်းအမေရိကန်တရားရေးဌာနကကြာသာပတေးနေ့မှာကြေညာပါတယ်ယာကူဇာဂိုင်းကောင်းဆောင်တာကက်ရှိအေဘီဆာဝါဟာမြေပြင်ကနေဝင်ဟင်ပြည့်ဒုံးလက်နဲ့အခြားလက်နဲ့ကြီးတွေဝယ်ယူမယ်ဆိုပြီးအသွင်ယူအမေရိကန်မူရစ်အထူးတပ်ဖွဲ့ဝင်တွေကိုပြောခဲ့ပြီးတဲ့နောက်ဖမ်းဆီးခံရတာဖြစ်ပါတယ်အခုဆက်ပြီးတော့ဒီသတင်းပတ်တွင်ထိတ်တန့်ရောက်မြန်မာသတင်းတချို့ကိုဆက်ပြီးပြောပြပါမယ်မြန်မာစစ်တပ်ကိုထိရောက်စွာပိတ်ဆို့အရေးယူနိုင်မဲ့မူကြမ်းတရက်ကိုအမေရိကန်အောက်လွှတ်တော်ကအတည်ပြုလိုက်ပါပြီဘိုဟိုဘန်ကချမှတ်လိုက်တဲ့နိုင်ငံသားငွေထိန်းချုပ်တဲ့ဥပဒေသေးကြောင့်စီးပွားရေးကမောက်ကမဖြစ်လာနိုင်တယ်လို့သုံးသပ်ချက်တွေထွက်လာပါတယ်။ရန်ကုန်အင်းစိန်ထောင်တွင်အကျဉ်းသားတွေနေထိုင်ရတဲ့ပုံညမ်းတွေထွက်လာပါတယ်။ဒီလိုထိတ်တန့်ရောက်တပတ်တွင်မြန်မာသတင်းတွေကိုနန်းလောင်နဲ့ကိုဝင်းခန့်မောင်တို့ပြောပြပါလိမ့်မယ်ခင်ဗျာ။မြန်မာစစ်ကောင်စီအပေါ်အရေးယူပိတ်ဆို့မှုတွေပိုးပြီးတော့ချမှတ်ဖို့နဲ့မြန်မာဒီမိုကရေစီရဲ့လှုပ်ရှားမှုကိုထောက်ခံအားပေးမယ်။မြန်မာနိုင်ငံဆိုင်ရာအမေရိကန်ဥပဒေမူကြမ်း Burma Act of 2021 ကိုအမေရိကန်အောက်လွှတ်တော်ကဧပြီလ6ရက်နေ့မှာအတည်ပြုလိုက်ပါတယ်။မြန်မာစစ်တပ်ကိုတန်ခတ်ပိတ်ဆို့ရအပြင်မြန်မာနိုင်ငံအတွက်လူသားချင်းစာနာမှုအကူအညီပေးအပ်ဖို့နဲ့လူခွင့်ရေးချိုးဖောက်သူတွေတာဝန်ခံမှုရှိလာအောင်အရေးယူဖို့စတဲ့အချက်တွေကိုဥပဒေမူကြမ်းမှာထည့်သွင်းထားတာပါ။ပြီးခဲ့တဲ့အောက်တိုဘာလကတည်းကတင်သွင်းခဲ့တဲ့သူဥပဒေမူကြမ်းကို Republican နဲ့ Democrat ပါတီကြီးတို့ကညှိနှိုင်းပြင်ဆင်ပြီးမှဧပြီလ6ရက်နေ့ကအတန်းနဲ့မဲခွဲအတည်ပြုခဲ့တာဖြစ်ပါတယ်။ဒါဟာကြီးမားတဲ့ခြေလှမ်းတစ်ခုဖြစ်ပြီးအမေရိကန်နိုင်ငံရဲ့နိုင်ငံခြားရေးမူဝါဒမှာမြန်မာအရေးအခိုင်အမာရှိနေတယ်ဆိုတာကိုပြသလိုက်တာဖြစ်တယ်လို့ Global Witness လူခွင့်ရေးအဖွဲ့အကြီးတန်းတာဝန်ရှိသူတူကပြောပါတယ်။ Burma Act ကိုပူရဲအဆိုတင်သွင်းတဲ့နယူးယောက်ပြည်နယ်ဒီမိုကရက်အမတ် Gregory Meek ကမြန်မာစစ်သက်ကတရားမဲ့လို့ရတွေဆက်လက်ကျူးလွန်နေတယ်လို့မြန်မာပြည်သူတွေကိုဆက်ပြီးတော့ကူညီဖို့လိုအကြောင်းအောက်လွှတ်တော်မှပြောဆိုသွားပါတယ်။အလို့တော်ကအတီးပြုတ်လိုက်တဲ့ဥပဒေမူကြမ်းကိုအထက်လွှတ်တော်ကအတီးပြုတ်ရအောင်ပါအထက်လွှတ်တော်ကပါအတီးပြုတ်ပြီးရင်တော့သမရကလက်မှတ်ရေးထိုးပြီးဥပဒေအဖြစ်အတီးပြုတ်နိုင်မှာဖြစ်ပါတယ်ဒီဥပဒေမူကြမ်းအတီးဖြစ်လာခဲ့ရင်တော့အမေရိကန်အစိုးရအနေနဲ့မြန်မာစစ်ကောင်စီအပေါ်ထိရောက်တဲ့အရေးယူဆောင်မှုတွေချမှတ်လှုံ့ဆော်နိုင်မှာလည်းဖြစ်ပါတယ်အမေရိကန်ထက်လွှတ်တော်မဲ့ Republican ခေါင်းဆောင် Mitch McConnell နဲ့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီးတို့ဧပြီလ6ရက်နေ့ကမြမအရေးဆွေးနွေးခဲ့ပါတယ်မြမစစ်တပ်ကအာဏာသိမ်းလိုက်တဲ့အချိန်ကတည်းကအမေရိကန်ပြောင်စုကိုစားတန်မတ်ကြီးသောမတ်စ်ဖိုင်တာမြမပြည်သူတွေဘက်ကရက်တီဆောင်ရွက်ခဲ့တာပါတွေ့ဆုံပွဲအပြီးထုတ်ပြန်ချက်မှာတော့အာဏာသိမ်းပြီးကတည်းကတိုက်ခန့်တွေအပေါ်စစ်တပ်ကအချိန်မြင့်ကြမ်းဖက်ဖိနှိပ်နေပြီးဒေါ်အောင်ဆန်းစုကြည်သူ့ရဲ့စီးပွားရေးကြံပေးဩစတြေးလျနိုင်ငံသားရှောင်းတန်နန်နဲ့နိုင်ငံရေးအကျဉ်းသားတွေကိုလည်းဆက်လက်ဖမ်းဆီးထားတယ်လို့ဖော်ပြထားပါတယ်ဒါအပြင်စစ်ကောင်စီပေါ်ချမှတ်ပြစ်ဒဏ်ခတ်တဲ့အမေရိကန်မျိုးသားကာကွယ်ရေးအုပ်ဥပဒေ NDAA ဟာမျိုးသားညီညွတ်ရေးအစိုးရ NUG နဲ့မျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC ကိုထောက်ခံမှုပေးထားတာဖြစ်တဲ့အတွက်လဲဂျေနက်ဝမ်တာအားရကြောင်းဖော်ပြထားပါတယ်။အဲ့လိုလုပ်ခဲ့တာဟာစစ်ကောင်စီကိုရှောင်ကွင်းကျော်လွှားပြီးမြန်မာပြည်သူတွေကိုလူသားချင်းစာနာမှုဆိုင်ရာအကူအညီပေးတာလည်းဖြစ်တယ်လို့ဆိုပါတယ်။အဲ့လိုဆောင်ရွက်နိုင်ဖို့ဒေသတွင်းကမိတ်ဆွေနိုင်ငံတွေကတစ်ဆင့်အမေရိကန်ဘက်ကပုံမပြီးစ조사လှုပ်ဆောင်နိုင်ရေးတန်မတ်ကြီးနဲ့ဆွေးနွေးခဲ့တယ်လို့လဲ Mitch McConnell ရဲ့ကြေညာချက်မှာပါရှိပါတယ်။ဒီမိုကရေစီရေးနဲ့ကိုယ်ပိုင်အုပ်ချုပ်ပိုင်ခွင့်ရရေးအတွက်အချိန်ကြာမြင့်စွာတိုက်ပွဲဝင်နေကြတဲ့မြန်မာပြည်သူတွေအနေနဲ့အမေရိကန်ပြည်သူတွေရဲ့ထောက်ခံမှုနဲ့ထိုက်တန်မှုရှိပါတယ်လို့လဲပြောပါတယ်။သ
ူကိုယ်တိုင်သူ့ရဲ့မဲဆန္ဒနဲ့ဖြစ်တဲ့ကန်တက်ကီပြည်နယ်ကမြန်မာနိုင်ငံသားတွေနဲ့အတူမြန်မာပြည်ဒီမိုကရေစီအရေးအတွက်ပန်းနိုင်ရောက်တဲ့အထိဆက်လက်တိုက်ပွဲဝင်သွားမယ်လို့လည်းကြေညာချက်မှာဖော်ပြထားပါတယ်မြန်မာနိုင်ငံမဟိုဘန်ကလက်တလုံးထုတ်ပြန်လိုက်တဲ့နိုင်ငံခြားဝင်ငွေထိန်းချုပ်တဲ့ဥပဒေတည်တည်ရအရာနိုင်ငံခြားငွေတွေကိုမြန်မာကျပ်နဲ့လဲလှယ်ရမှာဖြစ်တဲ့အတွက်ဥရောပနိုင်ငံတွေကစီးပွားရေးလုပ်ငန်းတွေအနေနဲ့လည်းလုပ်ငန်းဆက်လက်လည်ပတ်ဖို့အခက်တွေ့နေတဲ့အကြောင်းရန်ကုန်မြို့မှာရှိတဲ့ဥရောပသမဂ္ဂကိုယ်စားလှယ်ရုံးကဧပြီလ5ရက်နေ့နေဆွဲနဲ့ကြေညာချက်ထုတ်ပြန်ပါတယ်။ဒီဥပဒေကြောင့် EU အဖွဲ့ဝင်နိုင်ငံတွေရဲ့တန်တမာရေးလုပ်ငန်းတွေတခြား EU အရာရှိတွေနဲ့ NGO အဖွဲ့အစည်းတွေရဲ့လုပ်ငန်းတွေကိုလည်းထိခိုက်နစ်နာစေနိုင်ကြောင်းကြေညာချက်မှာဖော်ပြထားပါတယ်။ဒါကြောင့်ဥရောပနိုင်ငံတွေကစီးပွားရေးလုပ်ငန်းတွေနိုင်ငံတကာစာသင်ကျောင်းတွေကုန်သည်ကြီးများအတင်နဲ့NGO တွေကိုဒီမိုဝါဒါကနေကိလုခွင့်ပေးဖို့ EU ကိုယ်စားလှယ်ရုံးကတောင်းဆိုထားပါတယ်။အလားတူပဲရန်ကုန်မှာရှိတဲ့ဂျပန်နဲ့စင်ကာပူအပါအဝင်တန်ယုံတို့ကလည်းပဟိုဘိုင်းရဲ့အဲ့ဒီထုတ်ပြန်ချက်ကြောင့်မြန်မာနိုင်ငံမှာရှိတဲ့သူတို့ရဲ့စီးပွားရေးလုပ်ငန်းတွေကြီးမားတဲ့စိန်ခေါ်မှုတွေအခက်အခဲတွေနဲ့ကြုံတွေ့ရလိုက်မယ်လို့ကြေညာချက်ထုတ်ပြန်ခဲ့ကြတာပါ။ပြည်ပကနိုင်ငံခြားငွေနဲ့ရရှိတဲ့ဝင်ငွေတွေကိုနိုင်ငံခြားငွေနဲ့ရောင်းဝယ်ဖောက်ကားတဲ့လိုင်စေရဗန်တွေကနေတဆင့်ဒေါ်လာကိုမြန်မာကျပ်ငွေ 1,850 တန်မာစီနဲ့လဲလှယ်ဖို့အတွက်ဗဟိုဘဏ်ကညွှန်ကြားထားတာပါ။အဲ့ဒီညွှန်ကြားချက်ကြောင့်ပို့ကုန်သွင်းကုန်လုပ်ငန်းတွေအကြီးအကျယ်ထိခိုက်စေနိုင်ပြီးအကျိုးထက်အပြစ်ပိုများနိုင်တယ်လို့ပြည်တွင်းစီးပွားရေးလုပ်ငန်းရှင်တို့ကလည်း VOA ကိုပြောပါတယ်။ဒေါ်လာကို 1,850 ကျပ်နဲ့ငွေလဲနှုန်းတန်မာချက်ဟာပြင်ပကတရားဝင်ပေါက်စစ်ထက်30ရာခိုင်နှုန်းလျော့နည်းနေတာကြောင့်ငွေကြေးအသွင်းအထုတ်လုပ်တဲ့တခါတိုင်း30ရာခိုင်နှုန်းအရှုံးပေါ်သလိုဖြစ်နေတယ်လို့လည်းပြည်ရေးလုပ်ငန်းရှင်တို့က VOA ကိုပြောပါတယ်။ဒါဟာစီးပွားရေးလုပ်ငန်းတွေကိုဘဏ်လုပ်ငန်းတွေလက်ထက်လုံးဝအနှံလိုက်သလိုဖြစ်သွားပြီးလူတလောက်ပြန်နှုတ်ခွင့်မရမှာကိုလည်းပြည်ရေးလုပ်ငန်းရှင်တွေကစိုးရိမ်နေကြတာဖြစ်ပါတယ်။စစ်တပ်အာဏာသိမ်းထားတဲ့မြန်မာနိုင်ငံမှာလျှက်စစ်မှုတွေအချိန်ကြာပြတ်တောက်နေပြီးလောင်စာဆီးဈေးတွေကလည်းတချိန်တိုးတက်နေတာကြောင့်စီးပွားရေးလုပ်ငန်းတွေအတွက်မရေမယာမှုတွေပိုများလာပြီးမြို့ကြီးတွေမှာနေထိုင်သူတွေအတွက်ပုံမခက်ခဲလာတယ်လို့ရန်ကုန်မန္တလေးနဲ့မြို့ကြီးချို့မှာနေထိုင်သူတွေက VOA ကိုပြောပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာနှောင်းပိုင်းကစလို့မီးမကြာခဏပြတ်တာတွေဖြစ်ခဲ့ပြီးဇန်နဝါရီလထဲမှာတော့မီးဖြတ်တဲ့အချိန်ပိုကြာလာတာပါ။ရှေ့မေလအထိဒီလိုအချိန်ကြာမီးဖြတ်တာတွေဆက်ရှိနေဦးမယ်ဆိုတာကိုလည်းစစ်အုပ်ချုပ်ရေးကောင်စီကပြောထားပါတယ်။လျှက်စစ်တပ်ပိစက်ရုံတွေထဲမှာတုံးရတဲ့သဘာဝဓာတ်ငွေတွေအတွက်ကုန်ကြစရိတ်နဲ့ထိမ့်သိမ်းပြုပြင်စရိတ်တက်လာတာရတနာကမ်းလွန်သဘာဝတန်ခွေစီမံကိန်းအစင်းမြင့်ပြုပင်တာတွေလုပ်နေတာအပြင်ကရပြည်နယ်မှာရှိတဲ့လျှက်စစ်တပ်အပေးတာဝါတိုင်းတွေကိုအတိုက်ခံဖွဲ့တွေကတိုက်ခိုက်နေတာတွေကြောင့်ခုလိုမီးဖြတ်ရတာဖြစ်တဲ့ဆိုပြီးစစ်ကောင်စီကပြောထားပါတယ်မြန်မာနိုင်ငံတွင်းစီးပွားရေးရင်းနှီးမြှုပ်နှံမှုတွေလုပ်ခဲ့ကြတဲ့ပြည်သစ် Total စွမ်းအင်ကုမ္ပဏီနဲ့ American Chevron ကုမ္ပဏီတွေဟာလည်းစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံတွေကသူတို့ရဲ့လုပ်ငန်းတွေကိုပြန်ရုပ်သိမ်းခဲ့ကြတာပါမြန်မာပြည်သူတွေအတွက်ကတော့အာဏာသိမ်းမှုနောက်ပိုင်းနိုင်ငံရေးနဲ့လူမှုစီးပွားရေးအကျပ်တဲတွေအပြင် COVID-19 ကာယရောဂါအနေနဲ့ရရှိနေချိန်မှာလျှက်စစ်မီးပြဿနာကိုပါကြုံတွေ့နေရတာလည်းဖြစ်ပါတယ်။အစ်စိန်ထောင်ထက်ကအကျဉ်းသားတွေနေထိုင်နေရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးပုံကြမ်းရေးဆွဲထားတဲ့ပုံတွေကို Riders သတင်းဌာနကဖော်ပြလိုက်ပါတယ်။စုစုပေါင်း14ပုံပါဝင်ပြီးတော့ထောင်ထဲမှာဖမ်းခံခဲ့ရတဲ့အကျဉ်းသားတွေရဲ့နေ့စဉ်နေထိုင်ဖျက်ဆီးနေရတဲ့အခြေအနေတွေကိုမင်းအပြားနဲ့ပုံကြမ်းရေးဆွဲထားတာပါ။အဲ့ဒီပုံတွေထဲမှာတော့အင်းစိန်ထောင်တွင်းကအချုပ်ဆောင်တွေမှာအကျဉ်းသားတွေအစုအဝေးလိုက်ဂျမ်းပေါ်မှာထိုင်းပြီးတော့စကားပြောနေတာလှဲနေတာရေချိုးဖို့အတွက်တန်းစီနေတာတွေပါဝင်ပါတယ်ပုံတစ်ခုမှာတော့အခန်းတစ်ခုထဲဒါဇင်နဲ့ချီတဲ့အကျဉ်းသားတွေကိုနေရာလက်မရှိပြစ်သိမ့်နေအောင်ထည့်ထားတာကိုတွေ့ရပြီးနောက်တစ်ချို့ပုံတွေမှာတော့အကျဉ်းသားတွေစိတ်မသက်မသာနဲ့ဂျမ်းပေါ်လှဲနေတာကိုတွေ့ရပါတယ်ဒီပုံတွေကိုတော့ပြီးခဲ့တဲ့နှစ်ဧပြီလကနေဇူလိုင်လကြားမှာရေးဆွဲခဲ့တာဖြစ်ပြီးပြီးခဲ့တဲ့အော်တိုဘာလမှာအင်းစိန်ထောင်ကနေပြန်လွတ်လာတဲ့အကျဉ်းသားတူကထောင်တွင်းကနေခိုးထုတ်လာခဲ့တာဖြစ်တယ်လို့ရိုက်တာသတင်းမှာပြောထားပါတယ်။ပုံဆွဲတဲ့သူကတော့သူဘသူဘွားဖြစ်တယ်ဆိုတာကိုထုတ်ဖော်ပြောဆိုခြင်းမရှိသလိုတွေ့ဆုံမင်းမြန်ခွင့်ပြုဖို့ကိုလည်းညှင်းဆာခဲ့ပြီးထပ်ပြစ်အဖမ်းခံရမှာစိုးရိမ်တယ်လို့လည်းပြောပါတယ်။အဲ့ဒီပုံတွေကိုတော့ပုံဆွဲသူကမွေးနေ့လက်ဆောင်အဖြစ်ပေးခဲ့တာလို့လည်းသိရပါတယ်။အင်းစိန်ထောင်ထဲမှာနေထိုင်စားသောက်ရတဲ့အခြေအနေတွေဟာအလွန်ဆိုးပြီးတော့လူလိုနေရတာနဲ့မတူဘူးလို့လည်းပြောပါတယ်။အင်းစိန်ထောင်ဟာအကျဉ်းသားဦးရေ 9,000 လောက်သာဆက်မမဲ့လို့ပြီးခဲ့တဲ့နှစ်အာဏာသိမ်းချိန်ကစပြီးအင်းစိန်ထောင်ထဲမှာဖမ်းဆီးထားတဲ့သူကတထောင်ကျော်နေပြီလို့နိုင်ငံရေးအကျဉ်းသားများကိုကြီးဆောင်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်။စစ်တပ်ကအာဏာသိမ်းတဲ့အချိန်ကစပြီးနိုင်ငံတော်ဖမ်းဆီးခဲ့သူဟာ13,000ကျော်ရှိလာပြီးတော့တိတ်ဆုံးသူက1,930ထက်မနည်းရှိနေပြီလို့လည်း AAPP ကဧပြီလပထမပိုင်းမှာဖော်ပြထားပါတယ်။
စစ်ကောင်စီကတော့ AAPP ရဲ့အစည်းအဝေးဟာချက်ကားပြောဆိုတာဆိုပြီးတော့တုံ့ပြန်ထားပါတယ်။အာဏာသိမ်းထားတဲ့မြန်မာစစ်တပ်အုံပြူနေတဲ့လေရင်ရေရင်ရဟတ်ရင်စက်ရင်ရန်နေရာတို့နဲ့ပတ်သက်ပြီးစုငွေချီးမြှင့်မဲ့အမိန့်ကြေညာချက်တရက်ကို NUG မြို့သားညီညွတ်ရေးဆိုရာက April 9ရက်နေ့နေဆွဲနဲ့ထုတ်ပြန်ပါတယ်။ပြည်သူ့ငွေနဲ့ဝယ်ယူထားတဲ့စစ်လက်နက်ကိရိယာတွေနဲ့ပြည်သူတွေရဲ့အသက်အိုးအိမ်စီးတွေကိုတိုက်ခိုက်နေတဲ့လူရဲ့အပေါ်လက်မခံနိုင်ကြောင်းအဲ့ဒီတိုက်လေရင်ရဟတ်ရင်ထောက်ပို့လေရင်တိုက်ရေရင်တွေကိုအကြီးစားဖျက်ဆီးတာစစ်စင်ရေးလမ်းကူးလမ်းမှာတနည်းနည်းနဲ့ဖျက်ဆီးနိုင်တာပြက်ကြအောင်လှုပ်ဆောင်နိုင်တာဒါမှမဟုတ်အဲ့ဒီရင်တွေပိုပစ်ချနိုင်တာဒါမှမဟုတ်အဲ့ဒီရင်တွေနဲ့ပြည်သူတွေဘက်ခိုလုံလာတာစသဖြင့်ထိရောက်စွာဆောင်ရွက်နိုင်မယ်ဆိုရင်ထိုက်တဲ့နဲ့စုချင်းမြင့်မယ်လို့ကြေညာချက်မှာစုချင်းငွေနဲ့တကွအသေးစိတ်ဖော်ပြထားပါတယ်ချင်းမြင့်မယ်စုချင်းငွေတွေလက်ခံရယူတာနဲ့ဆောင်ရွက်ချက်တွေကိုလည်း The Public Property Protection Act 1947 အရာတရားစွဲဆိုအရေးယူအပြစ်ပေးခံရတာမျိုးမရှိစေရဘူးလို့ NUG ယာယီသမရဒူဝါလက်ရှိလာရဲ့လက်မှတ်နဲ့ထုတ်ပြန်တဲ့အမိန့်ကြေညာစာမှာဖော်ပြထားပါတယ်။အဲ့ဒီအမိန့်ကိုလည်း The Public Property Protection Act 1947 Section 3B ပါပြဋ္ဌာန်းချက်နဲ့အညီထုတ်ပြန်လိုက်တယ်လို့လည်းဖော်ပြထားတာပါ။အာဏာသိမ်းစစ်ကောင်စီကတော့ NUG ကိုအကြမ်းဖက်အဖွဲ့အစည်းဖြစ်ကြေညာထားပါတယ်။မြန်မာနိုင်ငံမှာ2021စစ်အာဏာသိမ်းချိန်ကစပြီးစစ်ကောင်စီတပ်ရဲ့မြေပြင်ဝေဟင်ထိုးစစ်ဆင်မှုတွေကြောင့်ပြည်သူထောင်တောင်းချီပေးလို့ရကိုအိုးအိမ်စွန့်ခွာထွက်ပြေးကြရပြီးအခက်အခဲမျိုးစုံနဲ့ရင်ဆိုင်နေကြရတာဖြစ်ပါတယ်။ယူကရိန်းနိုင်ငံမှာရုရှားတပ်ဖွဲ့ကဥပဒေမဲ့တပ်ဖြတ်မှုတွေကျူးလွန်ခဲ့တယ်။ဒီလုပ်ရက်တွေကြောင့်ရုရှားနဲ့ညှိနှိုင်းဖို့ခက်သွားတယ်လို့ယူကရိန်းသမ္မတကပြောပါတယ်။အမေရိကန်ပြည်ထောင်စုမှာကူးစက်မှုအများဆုံးအိုမီခရွန်မျိုးကွဲပြန့်နှံ့နေပြီးနိုင်ငံမှာတင်းကျပ်မှုတွေပြန့်ချမလားဆိုတာကတော့စီစဉ်လည်းမသိရသေးပါဘူးဒီလိုတပတ်အတွင်းထိတ်တန့်ရောက်နိုင်ငံတကာသတင်းတွေကိုအလိမ့်မှာပြောပြပါလိမ့်မယ်ခင်ဗျာယူကရိန်းမြောက်ပိုင်းမှာပြီးခဲ့တဲ့သတင်းပတ်ထဲမှာရုရှားတပ်တွေပြန်ဆုတ်ခွာသွားတဲ့နောက်မြို့တော်ခီဖနာကဘူချာမြို့ကလေးမှာရာနဲ့ချီတဲ့ဒေသခံတွေတိုက်စုံနေတာဟာရုရှားတပ်တွေရဲ့ရက်စက်မှုအထောက်အထားတွေဖြစ်ပြီးဒီဖြစ်ရပ်တွေကြောင့်ရုရှားနဲ့ညှိနှိုင်းမှုတွေလုပ်ဖို့ခက်ခဲလာစေတယ်လို့လည်းအဲ့ဒီမြို့ကလေးကိုတနင်္လာနေ့မှာတွားရောက်ကြည့်ရှုနေတဲ့ယူကရိန်းသမ္မတဗလော်ဒီမီယာဆယ်လန်စကီကပြောကြားလိုက်ပါတယ်ဘူချာမြို့နဲ့တခြားနေရာတွေမှာတွေ့ရတဲ့တိုက်စုံနေသူတွေရဲ့အလောင်းတွေကိုစီပိုင်းတွေမြေရောက်ခန်းတွေမှာတွေ့နေရပြီးသူတို့ကိုနှိမ့်ဆက်ညှဉ်းပန်းထားတာတွေ့ရကြောင်းသမရကပြောပါတယ်။အဲ့ဒီမှာတွေ့ရတဲ့ဒေသခံအယက်သားတွေရဲ့အလောင်းတွေဟာလက်ကိုနောက်ပြန်ချီနှောင်ထားတာ၊အနီးကပ်ပစ်တတ်တာ၊အဆုလိုက်မြုပ်နှံထားတာ၊လမ်းတွေပေါ်ပြန့်ကျဲနေတာတွေ့ကြောင်းနဲ့ဒါဟာစစ်ရာဇဝတ်မှုပြစ်မှုတွေဖြစ်ပြီးဒါကူကဘာကလူမျိုးတုံးတက်ဖြတ်မှုအဖြစ်သတ်မှတ်ကြောင်းလည်းပြောပါရယ်ရုရှားတွေလှုပ်ဆောင်ခဲ့တာတွေကိုကြည့်ရင်သူတို့နဲ့ဆွေးနွေးညှိနှိုင်းမှုတိတ်ခတ်ခဲလာနေပြီလို့လည်းပြောပါရယ်ရုရှားအစိုးရကတော့ဘူချာမြို့မှာအယက်သားတွေကိုရုရှားတပ်တွေကတက်ဖြတ်ကြောင်းဆွဆွဲမှုကိုညှင်းဆိုခဲ့တယ်လို့ဒါရီဟာရုရှားအစိုးရကိုစန့်ကျင်အောင်ရန်စပီးဖို့လှုပ်တာသာဖြစ်ကြောင်းပြောကြားခဲ့တာပါယူကရိန်းမှာရက်စက်ကြမ်းကြုတ်တဲ့လှုပ်ရက်တွေကျူးလွန်ခဲ့တဲ့ဆိုရဲဆွဆွဲချက်နဲ့ကုလသမဂ္ဂလူ့ခွင့်ရေးကောင်စီအဖွဲ့ဝင်အဖြစ်ကနေရုရှားကိုဆိုင်းငံ့ထားဖို့အထွေထွေညီလာခံကမဲခွဲဆုံးဖြတ်လိုက်ပါတယ်။ကြီးလေတဲ့လူ့အခွင့်အရေးချိုးဖောက်မှုတွေကိုစနစ်တကျကျူးလွန်ခဲ့တယ်လို့ယူကရိန်းအပေါ်နိုင်ငံတကာဥပဒေတွေကိုချိုးဖောက်ပြီးကျူးလွန်ခဲ့မှုတွေအတွက်ရုရှားကိုအဖွဲ့ဝင်အဖြစ်ကဆိုင်းငံ့ထားဖို့ကြာတာရေးနေ့ကမဲခွဲဆုံးဖြတ်ရမှာထောက်ခံမဲ63မဲ၊ကန့်ကွက်မဲ24မဲနဲ့58နိုင်ငံကတော့မဲမပေးခဲ့ကြပါဘူး။လူခွေရေကောင်စီမှာလက်တလော3နှစ်တာဝန်ယူထားတဲ့ရုရှားဟာပုံမှန်တိုင်းဆိုရင်တော့ရှေ့လာမဲ့2023ခုနှစ်ဒီဇင်ဘာလ31ရက်နေ့မှာတက်တန်းကုန်မှာဖြစ်ပါတယ်BA2 Omicron မျိုးကွဲဗီဇပိုးသစ်ဟာတွေ့ဘူးသမျှ virus ပိုးတွေထဲမှာကူးစက်နှုန်းအများဆုံးဖြစ်ပြီးအထူးစိုးရိမ်ရတဲ့အကြောင်းနဲ့ဆေးရုံတက်ကုသသူတွေသေဆုံးသူတွေတွေ့ရနိုင်တယ်လို့အမေရိကန်ကျန်းမာရေးပညာရှင်တို့ကသတိပေးထားပါတယ် BA2 Corona မျိုးကွဲဗီဇပိုးသစ်ကူးစက်မှုတွေပိုတိုးလာနိုင်ကြောင်းနဲ့အောက်လွှတ်တော်ဥက္ကဋ္ဌ Nancy Pelosi အပါအဝင်ထင်ရှားတဲ့နိုင်ငံရေးအတိုင်းဝိုင်းကတာဝန်ရှိတဲ့ခေါင်းဆောင်တွေကြား COVID-19 ကူးစက်မှုတွေရှိလာမှာကိုကြိုတင်မျှော်လင့်ပေးတာဖြစ်တဲ့အကြောင်း Dr. Peter Hu Das ကပြောသွားတာပါ COVID-19 ရောဂါကူးစက်တဲ့အောက်လွှတ်တော်ဥက္ကဋ္ဌ Nancy Pelosi ရောရှေ့နေကြုံ Morris Garland ရောရောဂါလက္ခဏာမပြပါဘူး2020ခုနှစ် February လောက်ပိုင်းအမေရိကန်ပြည်ထောင်စုမှာ COVID ကြောင့်သေးဆုံးသူ 98,000 ကျော်ရှိပြီဖြစ်ပါတယ်အခု BA2 မျိုးကွဲဗီဇာပိုးသစ်ကူးစက်မှုတွေကြောင့်မျိုးကြီးတွေမှာပိတ်ဆို့ကတ်တက်တဲ့စီးမြင်တွေပြန်ပြီးချမှတ်မယ်မချမှတ်ဘူးဆိုတာတော့အတိအကျမသိရသေးပါဘူးရှင်ယူကရိန်းနိုင်ငံကိုရုရှားကကျူးကျော်စစ်ထိုးတာသတင်း6ပတ်ပြည်လာခဲ့ချိန်မှာပဲနှစ်နိုင်ငံပြည်စည်းဆုံးရှုံးမှုကြီးမားရုံနဲ့မကကဘာကိုပါရိုက်ခတ်မှုတွေကြီးမားတာပါ
ရုရှားတပ်တွေကမြို့တော်ကိုဝိုင်းထားတာကနေဆုတ်သွားပြီမဲ့ဒါကထိုးစစ်ကိုရုတ်သွားတာတော့မဟုတ်ပါဘူးဒီစစ်ပွဲကြီးဘယ်လိုအဆုံးသတ်နိုင်ပါသလဲ VOA ပုံပြရုပ်သံမှာမဧသနာကျော်နဲ့ကိုဝင်းခတ်မောင်တို့တင်ပြထားပါတယ်ခင်ဗျာယူကရိန်းစစ်ပွဲအဆုံးသတ်နိုင်မယ့်နေလေးမျိုးကိုကြည့်ရအောင်ပါရုရှားအနိုင်ရဖို့ဆိုရင်ရုရှားတွေလွဲလွဲကူကူနိုင်လိမ့်မယ်လို့ရုရှားချူချော်စီမစခင်ကအနောက်မဟာမိတ်နိုင်ငံအများပြားခံမှန်းခဲ့ပါတယ်ဒီလိုဖြစ်မလာပါဘူးယူကရိန်းကစိတ်ဓာတ်တက်ကြွနေတဲ့တိုက်ခိုက်ရေးသမားတွေကမ္ဘာတစ်လောက်ကပြည်တဲ့လက်နက်တွေနဲ့အစပိုင်းကတည်းကအကောက်ကောက်နဲ့ခုခံခဲ့ပါတယ်အခုရုရှားကနိုင်ဖို့အတွက်ဆိုရင်ပိုတော့ခက်ခဲခက်ခဲလုပ်ရမှာပါရုရှားတပ်ဖွဲ့တွေကယူကရိန်းအဓိကမြို့ကြီးတွေကိုသိမ်းဖို့စ조사ပြီးမယ်မြို့တွေကအကြီးအကျယ်ကာရင်ထားတာကြောင့်ခက်ခဲပါတယ်ရလဒ်ကတော့ရုရှားအစိုးရကယူကရိန်းအခြေခံရုရှားလိုလားသူတွေခွဲထွက်ရေးအတွက်တပုံထနေတဲ့ Donbass ဒေသကိုအာရုံစိုက်ဖို့ပြူဟာပြောင်းလိုက်ပါတယ် If the Russians try to make a big push ရုရှားက Donbass ကိုဝိုင်းဖို့အတင်းတိုးလုပ်နေမယ်ဆိုရင်တော့ယူကရိန်းတွေသူတို့တိုက်လာတဲ့ပုံစံအတိုင်းဆက်တိုက်ဖို့အရင်ခက်သွားပါလိမ့်မယ်အမေရိကန်နေတိုးနဲ့မဟာမိတ်တွေထောက်ပံ့ရေးလှုပ်ဖို့တွေလည်းခက်ပါလိမ့်မယ်ကီယက်မြို့တော်ပါဝင်မြို့ကြီးတွေကိုတိမ့်ဖို့ထပ်လုပ်မယ်ဆိုရင်လေကြောင်းတိုက်ခိုက်မှုတွေအပါအဝင်ပိုအားပြင်းတဲ့နေတွေတုံးမှာပါအဲ့လိုဆိုအရသာပြည်သူတွေပို့ပြီးထိခိုက်ပါလိမ့်မယ်တိုက်ရမှာတော့ရုရှားကယူကရိန်းထက်အများကြီးပိုပါတယ်လက်နက်ရောအလားတူပါပဲစစ်အင်အားအများကြီးတာပါတယ်ယူကရိန်းအောင်နိုင်မယ်ဆိုရင်တိုက်ပွဲမှာယူကရိန်းနိုင်ရဖို့ဆိုရင်တော်တော်ပိုအားကောင်းတဲ့ရုရှားတပ်တွေကိုအောင်နိုင်ဖို့လိုပါတယ်ကီယက်မြို့တော်ကိုကာထားနိုင်ဖို့မြို့သေးလေးတွေကိုလက်လွတ်ရလိမ့်မယ်လို့စီရေးကျန်းကျင်သူတွေကသုံးသပ်ပါတယ်ချုံခိုတိုက်ခိုက်တာတွေရုရှားထောက်ဖို့လမ်းကြောင်းတွေကိုတိုက်ခိုက်တာတွေနဲ့အချိန်ဆွဲထားပြီးရုရှားဆုတ်သွားအောင်လုပ်နိုင်ပါတယ်And what Russia is doing so far is not really အခုဒီရုရှားလုပ်နေပုံတွေကသူတို့နိုင်ငံသူတို့ပြန်မိုးဆုံးနေကြတာမဟုတ်ပါဘူးအမေရိကန်ကဘာကိုတန်လျာရှိတယ်လဲဆိုရင်ရုရှားတွေခဏပြန်ဆုတ်ပြီးနေရာပြန်ယူဖို့တပ်ဖွဲ့တွေပြန်အစီအစဉ်ချဖို့ရိတ်ခါပြန်ဖြည့်ဖို့လုပ်နေတယ်ဆိုတာပါပြန်စစ်စင်ရေးဆောက်ဖို့လုပ်ပြီးတော့ထပ်တိုက်လာပါလိမ့်မယ်ဖြစ်နိုင်ချေများတာကစေအေးအောင်နိုင်မှုတွေရောရုရှားကိုဝိုင်းပြီးတော့ဖိအားပေးကြတာတွေရောနဲ့ယူကရိန်းနိုင်နိုင်ပါတယ်ရုရှားကစီးပွားရေးတန်ခတ်ပိတ်ဆို့မှုရောတန်တမာရေးဝိုင်းပယ်ထားတာရောနဲ့ကြုံနေရပါပြီ။အထူးသဖြင့်တကယ်လို့သာရုရှားမိတ်ဆွေတရုတ်ကရုရှားကိုတရားဖိအားပေးမယ်ဆိုရင်စစ်ပွဲကြီးကတန်တမာရေးညှိနှိုင်းမှုနဲ့ပြီးသွားနိုင်ပါလိမ့်။ယူကရိန်းအောင်မြင်နိုင်မယ့်နောက်တနည်းဖြစ်နိုင်ကြတော့နေတာကရုရှားမှာသမ္မတဗလာဒီမီယာပူတင်ပြုတ်ချသွားတာပါ။ရုရှားပြည်သူတွေဒီစစ်ပွဲကိုဆန့်ကျင်အောင်ကြွတာအာဏာရှိတဲ့သူတွေပူတင်ကိုအာဏာသိမ်းတာမျိုးတွေဖြစ်ဖို့လိုပါလိမ့်။ခြေချပြီးထွက်ဖို့ခက်တဲ့အနေအထားတကယ်လို့ရုရှားကယူကရိန်းမျိုးကြီးတွေကိုသိမ်းနိုင်နေဆိုရင်တော့လွယ်လွယ်ကူကူရဖို့မသေးကြပါဘူးယူကရိန်းတိုက်ခိုက်ရေးသမားတွေကာလရှည်သဘုံထနေနိုင်လို့လမကနှစ်ပေါက်ကြာနိုင်ပါတယ်ပုံကန်တော်လန့်သူတွေကမျိုးထဲမှာတေချာဝင်ထားပြီးတော့ခေါင်းမိုးတွေတွေလမ်းကြားတွေအဆောက်အုံတွေတေချာပုန်းခုန်နေနိုင်ပါတယ်အနောက်ကပေးတဲ့လက်နက်တွေနဲ့တပ်ဖွဲ့တွေတေချာအကွက်ချပြီးတော့ကာလအကြာကြီးပြန်တိုက်နေနိုင်ပါတယ်ဒီမှာအခြေအနေကရှေ့မတို့နောက်မဆုတ်တာဖြစ်နေမှာပါဒီလိုပြိပခါကနှစ်ဖက်လုံးတွေအထီးကိုင်များစီပြီးရုရှားကိုစိတ်လျှော့သွားစေနိုင်ပါတယ်အလားတူဖြစ်ရမျိုး1980ပြည့်လွန်ရုရှားရဲ့အာဖဂန်စစ်ပွဲမှာတွေ့နိုင်ပါတယ်ယူကရိန်းနဲ့ပတ်သက်ပြီးတော့ပူတင်ဘာဖြစ်ချင်လဲဆိုတာမရှင်းလင်းပါဘူးရုရှားလိုလာတဲ့အစိုးရတည်းရဲ့တင်ကျင်နေဆိုရင်တော့ရုရှားကဝင်ရောက်နေရယူရာမျိုးလုံးနိုင်ပါတယ်ဒီလိုဝင်ရောက်နေရယူရာမျိုးကလည်းရေရှည်လက်နက်ဆွဲကင်တော်လန်မှုနဲ့ကြုံရနိုင်ပြီးပြန်ထွက်ဖို့ခဲ့တဲ့အနေအထားဖြစ်စေနိုင်ပါလေ။ပုံမှန်ကျပြန့်သွားတဲ့စစ်ပွဲကြီးအဆိုးဆုံးဖြစ်နိုင်တာကတော့တခြားဥရောပနိုင်ငံတွေပါပါလာပြီးတော့စစ်ပွဲကြီးကျပြန့်သွားတာမျိုးပါ။ဒီလိုစစ်ပွဲမျိုးမှာနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့နိုင်ငံအများအပြားပါလာနိုင်ပါလေ။အခြေအနေကမြင်းမြန်ဆန်ဆန်ပိုဆိုးပြီးတော့အဆုံးရှုံးကြီးတဲ့ရလဒ်ထွက်စေနိုင်ပါလေ။ဒီအချက်တွေကြောင့်ပဲဥရောပနိုင်ငံတွေအမေရိကန်နဲ့ NATO အဖွဲ့တို့ဒီပဋိပက္ခကြီးကြီးမသွားအောင်တည်ထားလုပ်ကိုင်နေကြပါတယ်။သူတို့နဲ့ရုရှားစစ်ဖြစ်မနေပါဘူးဆိုတာတေချာပြောထားပြီးတပ်ဖွဲ့တွေမလွတ်ဘူးလို့လည်းဆိုပါတယ်။ယူကရိန်းနိုင်ငံဘက်ကပြန်တန်းခွင့်မပြုတတ်မှတ်ဖို့လည်းပယ်ချထားတာပါ။တတ်မှတ်လိုက်ရင်ရုရှားလေရင်တွေကိုပြစ်ချရမှာပါ။ဒါမဲ့လုပ်ဖို့ကိုင်မုံတွေမှားသွားရင်မ
ိုကျဲ့ပြန့်တဲ့စစ်ပွဲကြီးမရည်ရွယ်ပဲဖြစ်သွားနိုင်ပါသေးတယ်။တကယ်လို့ဆစ်ရှုံးရင်လဲစစ်ပွဲပိုကြီးသွားအောင်ရုရှားကတမင်တကာလှုပ်လိုက်တာမျိုးလဲဖြစ်နိုင်ပါသေးရဲ့ရှင်။အခုဆက်ပြီးသတင်းတော်မှတ်စုအစီအစဉ်ကိုတင်ဆက်ပေးကြပါမယ်။ကာယောဂဘေးနဲ့အာနာသိန်းသားချင်းဖြစ်လို့နှစ်နှစ်တာမစင်နှွေးနိုင်ခဲ့တဲ့မြမရိုးရအတာတကြံပွဲတော်ကိုဒီနေ့မှကျင်းပဖို့စစ်ကောင်စီကပြင်ဆင်နေပါတယ်။ဆေးအာနာသိန်းမှုကိုအခုချိန်ထိစတင်နေတဲ့တော်လိုင်းရင်အင်အားစုတွေကတော့ဆေးအာနာသိန်းသားချင်းမှာကျင်းပတဲ့2022တကြံပွဲတော်ကိုတော်လန်တကြံဖြစ်ဖြတ်သန်းဖို့တိုက်တွန်းနေကြတာပါ။လာမယ့်တကြံပွဲတော်နဲ့ပတ်သက်လို့သဘောထားအမြင်တွေဘယ်လိုရှိပါသလဲ။ရန်ကုန်ကပေးပို့လာတဲ့သတင်းတော်မှတ်စုကိုကုကျော်သိန်းကပြောပြပါလိမ့်မယ်ခင်ဗျာ။ကယောဂဘီနဲ့အာနာတင်ထားခြင်းဖြစ်လို့နှစ်နှစ်တာမစင်နှွေးနိုင်ခဲ့တဲ့မြမရူရအတာကြံပွဲတော်ကိုဒီနေ့မှကျင်းပဖို့စစ်ကောင်စီကပြင်ဆင်နေပါတယ်။ဆီယနာတင်ထားခြင်းမှာကျင်းပတဲ့2022ခုနှစ်တကြံပွဲတော်ကိုတော်လန်တကြံဖြစ်ဖြတ်သန်းဖို့ကိုလည်းတော်လန်ရင်အင်အားစုတွေကတိုက်တွန်းထားပါတယ်။လာမယ့်တကြံပွဲတော်နဲ့ပတ်သက်လို့ရန်ကုန်ကပေးပို့တဲ့သတင်းတော်မှတ်စုကိုဆက်ပြီးပြောပြပါမယ်။ကျွန်တော်ကျော်ကျော်သိမ်းပါ။ယောဂကဘီကြောင့်2020ပြည့်နှစ်တုန်းကတကြံရေကစားဖို့ကန့်သတ်ခဲ့ရာကနေဤကြတဲ့2022ခုနှစ်တုန်းကလည်းကိုဗစ်ကပ်ပြီးအပါအဝင်အာဏာသိမ်းကာလဖြစ်ခဲ့လို့ကြံပွဲတော်မကျင်းပနိုင်ခဲ့ပါဘူးစစ်ကောင်စီဘက်ကတော့အခုနှစ်ကြံပွဲအခမ်းအနားကိုကိုဗစ်ကပ်ရောဂါစီးကံတွင်နဲ့အညီကျင်းပသွားမယ်လို့ပြောထားပါတယ်ရန်ကုန်မန္တလေးနဲ့နေပြည်တော်လိုမြို့ကြီးတွေအပြင်မြန်မာနိုင်ငံတဝန်းကမြို့တွေမှာကြံပွဲတော်ဆင်နွှဲဖို့စစ်ကောင်စီကကြံမန်းတပ်တွေဆောက်လုပ်ပြီးတော့ပြင်ဆင်နေပါတယ်ဤပီလ13ရက်နေ့ကနေ16ရက်နေ့ထိကြာရောက်မဲ့ကြံပွဲတော်အတွက်ရန်ကုန်မြို့မှာပုဂ္ဂလိကကြံမန်းတပ်ကြီးတွေစောက်လုပ်တာမတွေ့ရပေမဲ့ဟိုတယ်ကြီးတချို့နဲ့လူငယ်တွေစုဝေးရာဘားနဲ့ကလပ်တချို့မှာတော့တီးတန့်ကြံပွဲလုပ်မဲ့အစီအစဉ်တွေရှိပါတယ်။ရန်ကုန်မြို့ကလူငယ်တူဖြစ်တဲ့မတ်တင်စာကတော့ဆေးရနာသိန်းအုပ်ချုပ်နေချိန်မှာပြောစရာအကြောင်းမရှိတော့မှုဒီနှစ်ကြံပွဲကိုသူဆင်နွှဲမှာမဟုတ်ဘူးလို့ပြောပါတယ်။ဟိုညီမတို့ဟိုဒီလူနေနဲ့လောကမဲ့ရဲကတော့နော်ဒီစစ်ကောင်စီကကျင်းပတဲ့ကြံပွဲမှာပါဝင်ဆင်နွှဲဖို့ပေါ့။အရေးဟာလေးချက်ပေါ့။ဒီမှာတော့လေဒီသူတို့ဆီကအနာပြန်မရမရှင်းပေါ့နော်။ဒီမိုကရေစီမရမရှင်းတော့ကျော်ပွဲရှင်ပွဲတွေကြံပွဲတွေပါလေ။ဒါနဲ့ပါဝင်ဆင်နွှဲဖို့မရှိပါဘူးရှင်။ခီးတွေပါလေမတော်ရှိဘူးရှင်။စိတ်မလောက်ပါဘူးလေ။ရန်ကုန်မှာကြံပွဲလုပ်ဖို့ပြင်ဆင်ထားတယ်လို့လူပြောများနေတဲ့နေရာတွေကတခုဖြစ်တဲ့ရန်ကုန်မြို့နယ်က Honey Nest Bar ကိုတော့ပြီးခဲ့တဲ့ April 9ရက်နေ့ညပိုင်းတုန်းကနှစ်ကြိမ်ဖောက်ခွဲခံခဲ့ရပါတယ်ဖောက်ခွဲမှုလုပ်ခဲ့တဲ့ရန်ကုန်ခြေဆိုင် Dark Shadow ယောက်ျားအဖွဲ့ကတော့အပြစ်မဲ့ပြည်သူတွေမတရားတပြတ်ခံနေရချိန်မှာပျော်ပွဲရှင်ပွဲကြံပွဲကျင်းပဖို့ပြင်ဆင်နေတဲ့နေရာကိုပြည်သူတွေရဲ့သတင်းပေးမှုနဲ့ဖောက်ခွဲခဲ့တယ်လို့ထုတ်ပြန်ထားပါတယ်မြန်မာနိုင်ငံတဝန်းစစ်ကောင်စီအပေါ်စန့်ကျင်သူတွေကိုဖမ်းဆီးထောင်ချတာတွေလူပေါင်းထောင်ချီအိုးအိမ်ဆုံးထွက်ပြေးနေကြရတဲ့နေမီရှင်းလင်းမှုတွေရှိနေခြင်းကြံပွဲတော်ကိုတပိတ်မောက်ကြဖို့တကြွလှုပ်ရှားသူတို့ကလည်းစော်ဩနေကြပါတယ်ကပ်ဘေးနဲ့နိုင်ငံရေးပြိပခအခြေအနေတွေကြောင့်နှစ်နှစ်ဆက်တိုက်မကျင်းပနိုင်ခဲ့တဲ့ကြံပွဲတော်ကိုဒီနှစ်မှာတော့ကိုဗစ်ကပ်ရောဂါစိုးရင်စရာတိတ်မရှိတော့လို့တချို့ကကြံကာလာအတွင်းခရီးသွားဖို့ပြင်ဆင်နေကြပါတယ်ခရီးသွားလုပ်ငန်းအများစုကကြံရဲအတွင်းပြည်တွင်းမှာရှိတဲ့ကမ်းခြေတွေစီလက်ပတ်နိုင်ဖို့အေဘီလာမတိုင်ခင်ကတည်းကခီးစဉ်တွေကိုကြိုတင်ရောင်းချနေတာပါကြီးတဲ့တွေအသွားများတဲ့နေရာတွေကပကံဒေသမှာတော့နည်းမြေတည်ငြိမ်ပေမဲ့လည်းကြံပွဲတော်အတွက်ပျော်ပွဲရွှင်ပွဲအစီအစဉ်တွေမရှိသလိုအခုချိန်အထိခီးသွောဝင်ရောက်မှုကလည်းပုံမှန်ပဲရှိတယ်လို့ဒေသခံတူဖြစ်တဲ့ကိုထွတ်ကပြောပါတယ်ခီးသွောဝင်လာလေအပြင်မှာတော့ဘုတ်ကင်းတွေပြည်နေတယ်ဗာညာကြားတာပဲရှိတယ်တကယ်ဝင်နေဆိုတာဒီခံတွေခုရဲ့ပိုင်းတွင်လည်းဒူးကြက်များတယ်လို့ပြောအဲ့လိုပဲအဲ့ဒါလေးနည်းနည်းပဲမြင်တယ်သူကြကြဆိုရင်တော့ကျွန်တော်တို့ကတိရတယ်လို့ဘုတ်ကင်းနေထားနေပါရင်သူကြကြပြောင်းလာပြီဆိုတော့အခုတိကျတော့သူကြကြပြဲလို့အုံဘုတ်ကင်းကပြောင်းဝင်နေရမျိုးပါညာတော့အခုသေးဘူးဒီကကနေရလဲအခုကတော့ဘာမှကိုမဝမ်းပြင်းနေကြတာအေးစစ်စစ်ပဲပြောကြပြီမွန်ပြည်နယ်မှာတော့မွန်ပြည်သစ်ပါတီထိန်းချုပ်နယ်မြေအတွင်းမွန်ရိုးရွာတကြံပွဲတော်ကိုဆင်နွှဲဖို့ပြင်ဆင်နေတယ်လို့ဒေသခံကိုဝနာကပြောပါတယ်ဒီကောင်းတဲ့မြေကပြင်းထန်တယ်စစ်ပွဲတွေမဖြစ်တော့အခုဥရကစားအတကြီးပိုင်းကအာမကျန်တကြံပွဲစဉ်လောက်ကအပြစ်မှာပဲဘာဖြစ်လို့လဲဆိုတော့ဒီကနေ့နှစ်နှစ်လုံးကဒီကိုဗစ်ကာလထိုင်းကာလပြည့်တော့ကြောင့်ဘုရားဒီအပြင်ထွက်လို့မရဘူးလေအဲ့တော့
ဒီနေ့တကျဆိုလို့ရှိရင်တို့ရပါဒီအပြင်ထွက်လို့ရတာပေါ့အပြင်ထွက်တဲ့ဆိုရဒီလူရဲ့ဘိုင်းကဒီတကျတွေထွက်လေပဲကြာလူရဲ့ဘိုင်းနဲ့လူကြီးဘိုင်းရောဒီပုံကြောင်းတွေပါတယ်ဘုရားကျောင်းကသွားမှာကြာအဲ့လိုပဲဒီမော်ရိုးရာတကျဘောတရှိပါတယ်မူမင်တပတီရလဲတို့ရပါဒီနိုင်ငံတကူလုံးကတို့ကလုံးလုံးမှုပြီးတော့ဒီသူတွေကအဲ့ဒီဘာမှအဆိတ်ကူစရာမရှိတဲ့အောင်ရောင်းဖို့ပေါ့ဗျာရန်ကုန်မြို့ကရင်းစင်အချင်းထောင်တွင်မှာလဲထောင်တွင်းတကြံပွဲတော်ကျင်းပဖို့ထောင်အာဏာပိုင်တွေပြင်ဆင်နေတယ်လို့အချင်းထောင်နဲ့အဝင်ထွက်ရှိသူတွေစီကသိရပါတယ်ဆီယနာဒိန်းနာချိန်ထောင်တွင်းတကြံနဲ့နိုင်ငံအနှံ့ကျင်းပမယ်တကြံပွဲတွေမှာဘူးပေါင်းပါဝင်ခြင်းမပြုဖို့အင်းစိန်ထောင်တွင်နိုင်ငံရေးကျင်းသားတွေကသဘောထားထုတ်ပြန်ထားပါတယ်အတုအယောင်ပျော်ရွှင်စေခြင်းဖြင့်အာဓမ္မပျော်ရွှင်စေခြင်းမျိုးဖြစ်တော်မူသူတို့အနေနဲ့ဘာဝင်ဆွနှဲမှာမဟုတ်ဘူးလို့လည်းကြေညာထားပါတယ်ထောင်တွင်တရားရုံးတွေမှာအမှုလိုက်ပါဆောင်ရွက်နေတဲ့ရှင်နေသူကသူမြင်တွေ့ခဲ့ရတဲ့ထောင်တွင်တကြံပွဲပြင်ဆင်မှုအခြေအနေကိုပြောပြပါဗျာထောင်တွင်မှာတော့အဲ့လိုတကြံပွဲမျိုးပြောတယ်ကျွန်တော်တို့အမှုစစ်နေနေပေါ့နော်အမှုစစ်နေနေသူ့ထောင်အကြတွေကိုလေအလုပ်ခိုင်းတာပေါ့နော်အပြင်ဘုတ်ကိုထုတ်လာလို့တော့ဒီအကြောင်းဖြစ်စေဆက်ရောက်ရှိတယ်အာထောင်ထဲမှာအဲဒီကျွန်တော်တို့အမှုစစ်တဲ့အားကစားရုံထဲမှာအမှုစစ်တဲ့အဲဒီထိုင်ပုံလေးတော့ဘယ်လေးဒီကလထိုင်နေပေါ့နော်အဲ့ဒါဒီအကုန်လုံးသူတို့တွေတိတ်နေပြီးတော့အဲဒီမှာတိုင်ချင်းကြီးတွေလုပ်တယ်အာလုပ်ပြီးတော့မှသူတို့တွေအာဒီတခုပေါ့နော်ဟိုအခမ်းအနားတခုလုပ်တယ်လို့မျိုးသူတို့ပြင်ဆင်နေရပေါ့နော်အဲဒီထဲမှာကအကတိုက်တာတို့ဘာလို့ရှိတယ်လို့တော့ပြောတတ်ကြတယ်ဟုတ်အပြောတဲ့ကြံကိုတော်လန်တဲ့ကြံဖြစ်ဖြစ်တမ်းဖို့ရွှေတွေတပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ကလည်းတိုက်တွန်းထားပါတယ်အပြောတဲ့ကြံဒုံညင်းဆန်တော်လန်တဲ့ကြံပြည်သူအတန်းဆိုတဲ့စာသားတွေကင်ဆောင်ပြီးတော့လေဒေသတချို့မှာဆန္ဒပေါ်ထုတ်တာတွေရှိခဲ့ပါတယ်ဒီအချိန်ဟာပျော်ရမယ့်အချိန်မဟုတ်လို့စစ်ကောင်စီကကျင်းပတဲ့ကြံပွဲတွေမှာမပါဝင်ဖို့မုံရွာတက္ကသိုလ်ကျောင်းသားသမဂ္ဂဥက္ကဋ္ဌကိုတန်းကျော်ဦးကတိုက်တွန်းပါတယ်မနစ်ကတော့ကျွန်တော်တို့ဟုတ်တယ်ကြံစိုးရကိုစစ်ကောင်စီကလည်းကျွန်တော်တို့ကောင်းကောင်းကြီးမကျင်းပနိုင်ဘူးကျွန်တော်ပြည်သူတွေကလည်းဒီကြံမှာစော်လန်ကြံစိုးကြောင့်ဒိမောက်ခင်တာရှိတယ်ဆိုတော့ဒီနေ့မှာလည်းကျွန်တော်တို့အဲ့လိုပုံစံမျိုးဟိုဖန်ပြီးပဲအဲ့လိုပုံစံမျိုးနဲ့ဆက်သွားဖို့ရှိတယ်ပေါ့လေဒါပေမဲ့စစ်ကောင်စီကဒီနှစ်ကျော်ကာလအုပ်ချုပ်လာတဲ့ကာလမှာသူတို့ကပြည်သူလူထုကိုသူတို့ထိန်းချုပ်နိုင်ပြီးပြီးတော့ပြည်သူလူထုကသူတို့နဲ့တသားတက်ရှိတယ်ဆိုတဲ့ဟာကိုသူတို့ကဟိုအတင်းအဓမ္မချပြခြင်းနဲ့အတွက်သူတို့ကဒီပြည်သူလူထုကိုဒီကြံကိုလှုပ်ပေးမယ်ဆိုပြီးတော့ဟောဒီမန်ဒတ်တီကိုမြို့အနှံ့နေရာနှံ့မှာအော်စောင့်နေတော့ကျွန်တော်တွေ့ရတယ်ဗောလေဒီကလာကျွန်တော်ပြောမယ့်အချိန်နဲ့မဟုတ်ဘူးအဲ့ဒီအချိန်မှာကျွန်တော်စစ်ကောင်စီကနေကျင်းပတဲ့ဗဇက်မန်ဒတ်တွေမှာကျွန်တော်ပြည်သူတွေကဟိုပြည်ပရှင်ရှင်နဲ့တွားရောက်ပြီးတော့မကဲကြဘူးဒါတွေအားလုံးကိုကျွန်တော်ဆက်ကျင်ကြဘူးဟိုကျွန်တော်တို့ဒီတော်လိုင်းတစ်နှစ်တာကာလပတ်လုံးမှာပြည်ဆက်ကြရတဲ့ပြည်သူတွေရဲ့ဒီမိုကရေစီတူရဲကောင်းနေအသက်သွေးကြွေးတွေကိုဟိုကျွန်တော်တို့ဘာဖြစ်ဖြစ်ဟိုစာနာတော်အားဖြင့်ဒီဟိုစစ်ကောင်စီရဲ့အပြော်တကြံမှာကျွန်တော်တို့လုံးဝငြင်းဆန်ကြဘူးအဲဒါကျွန်တော်ဒီပြည်သူတွေကိုကျွန်တော်ပြောချင်ပါတယ်ဟုတ်ဒီကြတဲ့2021ခုနှစ်တကြံကာလတုန်းကတော့အတာအိုးတပိတ်၊သွေးမတိတ်တပိတ်၊မုံလုံးရီပေါ်တပိတ်၊ဝမ်းနေခြင်းတပိတ်၊စုတောင်းတပိတ်ဆိုပြီးပုံစံမျိုးစုံနဲ့တကြံဂျိုနေကနေနှစ်စန်းတရံနေအထိတော်လန်တကြံတပိတ်မှာပါဝင်သူတော်တော်များများရှိခဲ့ပါတယ်။အခုနှစ်တကြံပွဲတော်မှာလည်းမြို့ဦးတော်လန်ရေးမှကြာဆုံးသွားသူတွေနဲ့နိုင်ငံရေးအကျဉ်းသားတွေအပါအဝင်ဖိနှိပ်ခံနေရတဲ့လူသန်းစားတွေနဲ့အိုးအိမ်ဆွန့်ထွက်ပြေးနေရသူတွေကိုစာနာတဲ့အနေနဲ့စစ်ကောင်စီရဲ့ပျော်ပွဲရွှင်ပွဲတွေမှာမပါဝင်ကြဘူးအေဘီလာအစကတည်းကလူလူကြားလှုံ့ဆော်မှုတွေရှိနေတဲ့အကြောင်းဒီသတင်းပတ်ရဲ့သတင်းတော့မှတ်စုစီစဉ်ကနေတင်ဆက်လိုက်ပါတယ်ခင်ဗျာတပတ်အတွင်း TV သတင်းအစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV အစီအစဉ်တွေကိုနေ့တိုင်းည9:00နာရီမှာအစီအစဉ်အသစ်တွေနဲ့နောက်နေ့ညအစီအစဉ်အသစ်မပြောင်းလဲခင်အထိပြန်ထုတ်လွှင့်တဲ့အစီအစဉ်တွေကိုတင်ဆက်နေပါတယ်ရေဒီယိုကနေလေလိုင်းလမ်းမီတာ190 kHz 5.5 ကနေမြန်မာစံတော်ချိန်ည12:00နာရီမှာနားဆင်နိုင်ပါတယ်။ VOA အစီအစဉ်တွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးပါ။အားလုံးပဲရှင်လန်းချမ်းမြေ့ကြပါလိမ့်ခင်ဗျာ။